Bingla ba shin. Oh. Ula bai de yin ni ma, ula bai ko de yin ni ti, chimi sui, de ning ni ta thami mya ye aluk kai ga ni sa de lo pyo pi ba be phit ba de shin. De ning ga channel ga ni tin sat pi na be phit ba. De ning ni ta thami chimi sui mya. Ula bai de yin ni ma ko de yin ni ti, aluk ne patat pi lo kan a ri kaung ba be, aluk kai a khwin lan kaung mya so ya shi si be de ma be ba de. Naw de khu wa di lo chein ma ရောင်းဝယ်နဲ့ပတ်သက်ပြီးတော့ရောင်းမဝယ်မလေးတွေဖြစ်တဲ့တည်းဒုဗိမေမိမိရဲ့ကုန်ပစ္စည်းဟာရောင်းအားအလွန်ကောင်းပေလို့တွေ့ရပါတယ်ရှင်တန်မိုးကြီးသောပစ္စည်းများဝယ်လာဖို့ရှိပါတယ်မိမိအနေနဲ့ကိုလိုချင်သောကိုရည်ရွယ်ထားသောပစ္စည်းအုပ်စာတန်မိုးကြီးတဲ့အရာလေးတွေဝယ်လာမယ့်တပတ်တာလို့တွေ့ရပါတယ်ရှင်မိတ်ဆွေအပေါင်းအသင်းနဲ့အကူအညီကောင်းနေထောက်ပံ့ကောင်းနေရရှိစေမှာပဲဖြစ်တယ်ဒါအပြင်မိမိရဲ့နေအိမ်မိမိရဲ့လုံငန်းခွေမှာပတ်ဝန်းကျင်ကမိမိအပေါ်မှာဘာလေးပဲဖြစ်ဖြစ်တအားသေးရပေါ့နော်ခွန်အားနဲ့တော့၎င်းညံအားနဲ့တော့၎င်းငွေအားနဲ့တော့၎င်းအကူအညီကောင်းလေးတွေထောက်ပံ့ကောင်းလေးတွေပေးလာမယ်ဆိုရတွေ့ရပါတယ်အိမ်နဲ့ပတ်သက်တဲ့ကိစ္စရဲ့ကလေးတွေကောင်းရှုံးဝပေးတာဝန်တွေအရင်ကြီးပေးတာဝန်ပေးပေးအိမ်တွင်းမှာအိမ်ပူအိမ်ဆူတာလေးတွေဖြစ်တတ်ပါတယ်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံအားလေးတွေနေတယ်ဆွေမျိုးသားချင်းအပေါ်မှာမိမိကပူပန်နေရတာနောက်ဆက်နေတင်းနေရတာတောကများနေရတာဒီလိုလေးတွေ့ရပါတယ်နောက်တစ်ခုကတည့်ရနေ့ပါခုနှစ်ရနေ့ထိတင်းငူနေသားသမီးချင်းမိတ်ဆွေများရဲ့အကျိုးပြီးသောအကြောင်းဟာပန်းလူရောင်ပဲဖြစ်ပါတယ်အဲ့တော့ဘဲဘဲသွားသွားဘဲဘဲလာလာမိမိအနေနဲ့အရေးကြီးကိစ္စတွေစကားပြောဆိုတဲ့အခါမှာပန်းလူရောင်လေးကိုစောင့်သွားခြင်းဖြင့်မိမိရဲ့အခက်အခဲလေးတွေကိုတဝက်နေ့နေ့ပြေလည်စေပါပဲဖြစ်ပါတယ်ရန်အတိုက်ကိတ်ရှိပါတယ်။သွားရည်လာရည်တွေမှာတတိလေးထားပါ။မိမိအနေနဲ့သူတစ်ပါးကမနာလိုတာ၊သူတစ်ပါးကလုံကျန်တာ၊ဒါမျိုးလေးတွေခံရတတ်ပါတယ်။အချစ်ရည်နဲ့ပတ်သက်ပြီးတော့မျက်နှာပွင့်လန်းခြင်း၊လူရှိလူခင်ပေါ်လာခြင်း၊နောက်မိမိကိုချစ်ရည်ဆိုလာခြင်း၊ဒါမျိုးလေးလည်းတွေ့ရမှာပဲဖြစ်ပါတယ်။အိမ်တော်ရည်နဲ့ပတ်သက်ပြီးဆိုရင်တော့မိမိအိမ်တော်ဘက်အပေါ်မှာမိမိဒီအားကိုးခြင်း၊ယုံကြည်ခြင်း၊မိမိအားကိုးတဲ့ယုံကြည်ခြင်းအတိုင်းပဲမိမိအိမ်တော်ဘက်ကပြန်ပြီးတော့မိမိအပေါ်မှာကူညီမှုစောင့်ရှောက်မှုဒါမျိုးလေးတွေရရှိစေမှာပဲဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့စိုးကျိုးလုံးဝမရှိဘူး။ဒါပေမဲ့ကိုဝင်ဆောင်မိခင်တွေဆိုရင်တော့သတိထားပေးပါ။ဘာလို့လဲဆိုတော့ဒီတစ်ပတ်တာကာလတစ်ခုမှာတရေတရနဲ့ခုနှစ်ရဲ့အတော်တွင်အရန်ဘိုက်အောင်နာဘိုက်နာတာမျိုးတွေကျင်းဝတတ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံအားအလွန်ကောင်းပါတယ်။ထီထူးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့တစ်တလုံးထီထူးကံဆန်းလို့ရပါတယ်။လနာဘာနဲ့ပတ်သက်ပြီးတော့ဝင်လာသောငွေကြီးဝင်လာသောအရာတွေဟာမမြဲဘူးလို့တွေ့ရတယ်။အဲတော့ကိုကငွေကြီးနဲ့ပတ်သက်ပြီးတော့စုတော်ပဲစောင့်တော့မယ်ဆိုရင်မိမိယုံကြည်ရသောနေရာတစ်ခုကိုသွားထားပါ။မိမိတက်ထဲမှာရှိနေဆိုရင်တော့ဒီငွေဟာပပျောက်တတ်တယ်နော်။လနာဘာနဲ့ပတ်သက်ပြီးတော့ပွင့်လန်းလာတဲ့ဆိုပေမဲ့ကိုကို၌ကလည်းပဲဘာလေးပဲလှုပ်လို့ဘာလေးပဲတုံးတုံးကိုတုံးလိုက်တဲ့နေရာတိုင်းကိုလှုပ်လိုက်တဲ့နေရာတိုင်းမှာငွေကြီးနဲ့ပတ်သက်ပြီးတော့ထိခိုက်စေတာမျိုးငွေကြီးပုံပဲ့စေတာမျိုးဒါမျိုးလေးလည်းတွေ့ရပါတယ်ဒါကြောင့်သတိထားပါနော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုခြုံငုံပြီးတော့ကြည့်လိုက်တဲ့အခါမှာမိမိအနေနဲ့စိုးရွားတဲ့ပူပန်မှုမျိုးကြုံတွေ့ရခြင်းမရှိဘူးဒါပေမဲ့ကိုခက်ခဲနေတဲ့တပတ်တာမှာဆွေမျိုးကြောင့်ခက်ခဲတာအိမ်နွေးရေးကြောင့်ခက်ခဲတာပေါ့နော်ပြောရေးဆိုတာကိစ္စလေးတွေမှာနည်းနည်းလေးကြန့်ကြာနေတာချမ်းဖြစ်နေတာဒီလိုကိစ္စရဲ့လေးအတွက်ပူပန်စရာတဲ့အကြောင်းတရားလေးတွေပေါ်ပါလိမ့်မယ်ဒီတော့တနေ့ဒါတမီချင်းမိတ်ဆွေများအတွက်တပတ်တာကံထောက်ပံ့ဖြစ်စေတဲ့ရည်ရွယ်အကောင်းလေးပြီးချင်ပါတယ်တနင်္ဂနွေဒါတမီချင်းမိတ်ဆွေများပြုလုပ်ဆောင်ရွက်ရမယ့်ရည်ရွယ်ကစာကလေးလွတ်ပေးပါစာကလေး၃ကောင်လွတ်ပေးခြင်းဖြင့်မိမိရဲ့ခက်ခဲတဲ့တပတ်တာပြည်တယ်သွားမိန်းတို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်တရက်နေ့မှာခုနှစ်ရက်နေ့ထိ၉လပိုင်းတပတ်တာတနင်္ဂနွေဒါတမီချင်းမိတ်ဆွေရဲ့အလုပ်ကိုင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်တင်လာသားသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့သတိလေးထားပြီးတော့လုပ်ကိုင်စီခြင်းပါတယ်မိမိရဲ့တပတ်တာမှာတရက်နေ့ရက်နေ့ခုနှစ်ရက်အတော်တွင်အလုပ်နဲ့ပတ်သက်ပြီးတော့ခက်ခဲခြင်းအလုပ်ကြောင့်စိတ်ညစ်ရခြင်းအလုပ်မှာအဆင်မပြေဖြစ်ခြင်းဒီလိုတစ်ခုပြီးတစ်ခုကြုံရမှာပဲဖြစ်ပါလိမ့်ရှင်တန်ဖိုးကြီးသောပစ္စည်းများထွက်တတ်ပါတယ်သွားရည်လာရည်ဆိုရင်လည်းသတိလေးထားပေးပါမိမိအနေနဲ့ကပိုက်နိုင်ခံရတာမျိုးတခုခုခံရတာမျိုးအိမ်မှာတခုကတ်တာမျိုးဒါမျိုးလေးဒီကအစားသတိလေးထားစီခြင်းပါတယ်မိတ်ဆွေပေါင်းတင်တဲ့ပတ်သက်ရင်တော့အကူအညီထောက်ပံ့ကောင်းတွေရရှိစီမှာပဲဖြစ်ပါတယ်။ဒါအပြင်တနင်္လာသားသမီးချစ်မိတ်ဆွေများတရက်နေ့ရနေပြီးတော့ခုနှစ်ရက်နေ့ဒီ၉လပိုင်းမှာအကျိုးပေးသောအရာအနေနဲ့မိမိဟာအဝါရောင်ကိုစောင့်ခြင်းဖြင့်မိမိခက်ခဲနေတဲ့အလုပ်ကိုင်ကိစ္စ၊ငွေကြေးကိစ္စ၊စကားပြောဆိုရတဲ့ကိစ္စလေးတွေမှာအနေငယ်သက်တာပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့အကြီးအကဲတွေရဲ့အကူအညီအထောက်ပံ့ကောင်းဒါမျိုးလေးရရှိစီမှာပဲဖြစ်ပါတယ်။
ရန်အတိုက်ခဲရှိတယ်တတိထားပါမိမိအနေနဲ့သူတစ်ပါးကလိမ့်နေတာသူတစ်ပါးကကိုယ်လက်ထက်စင်းနေလောက်တာဒါမျိုးလေးခံရတတ်ပါတယ်ပလိတ်တစ်ပတ်လောက်တာမျိုးလေးခံရတတ်တယ်ဒါကိုတတိထားပါနော်ကျမကြီးနဲ့ပတ်သက်တော့ give site ပါကျမကြီးနဲ့ပတ်သက်ပြီးတော့စိုးကျိုးရှိပါတယ်ဖြစ်လိုက်ပြီဆိုရင်လည်းအေးပတ်တာနောက်အမြဲတမ်းချောင်းတွေစိုးနေတာချောင်းစိုးပြီးလည်းမပြောက်တော့တာအဲ့ဒါလေးတွေခံစားရတတ်ပါတယ်အေးချမ်းမှုငြိမ်းချမ်းမှုတော့ရရှိလာမင်းတို့ပင်ပဲကိုလိုရတဲ့အလုပ်ကလေးတွေမှာပင်ပန်းကြီးစွာခက်ခဲစွာစိတ်ပြည့်စုံမှုပေါင်းများစွာဒီလိုလေးအခက်အခဲတွေကိုကြော့ဖြတ်ပြီးတော့မှငြိမ်းချမ်းမှုရရှိစေမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကံအားလွန်ကောင်းပါတယ်ထီထူးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့နှစ်တလုံးထီထူးကံဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရှင်လန်းလာမယ်ကုညီပေးဖက်သူထောက်ပံ့ပေးဖက်သူအများဆုံးပေါ်လာမယ်လို့တွေ့ရပါတယ်အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာမိမိအနေနဲ့အလုပ်ကိုအကြောင်းပြုပြီးတော့စိတ်ဖြစ်စီမှုအများများနေတဲ့တပတ်တာလို့တွေ့ရတယ်ဒီတော့တနေ့လာသားသမီးချင်းမိတ်ဆွေအတွက်ကံထောက်ပံ့ဖြစ်စီတော့ရည်ရကောင်းလေးဆံမပေးချင်ပါတယ်တင်လာသားသမီးချိမိတ်ဆွေများပြုလုပ်ဆောင်ရမယ့်တပတ်တာရည်ရာကဂန္ဓမာအဖြူရောင်လေးခုနှစ်ပွင့်ကိုမိမိရဲ့ဒေဘီယာမှာလူတန်းချင်းဖြင့်ခက်ခဲနေသောတပတ်တာပြည်လေသွားပြီလို့တွေ့ရပါတယ်ရှင်မိင်္ဂလာပါရှင်အင်္ဂါသားသမီးချိမိတ်ဆွေများတွေ့9လပိုင်းတရနေ့မှာ9ရက်နေ့ဒီအလုတ်ကင်ကနေစတင်ဟောပြောပြမှာပဲဖြစ်ပါတယ်ရှင်အင်္ဂါသားသမီးချိမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့ကြီးကဲသူတွေမဆာမေကုညီမေစောင့်ရှောက်မေဒီလိုလေးတွေ့ရပါတယ်။ရောင်းဝယ်တဲ့ပတ်သက်ပြီးဆိုရင်လည်းပဲပုံရိပ်ပုံရိပ်ရောင်းအားကောင်းစီတာမျိုးမိမိပါဆိုင်ပါပစ္စည်းပြတ်သွားတော့တဲ့ဒီရောင်းအားကောင်းတာမျိုးဒီလိုလေးလေးတွေ့ရပါတယ်။တမူးကြီးတို့ပစ္စည်းများဝယ်လာဖို့ရှိပါတယ်။ကုညီမဲ့သူထောက်ပံ့မဲ့သူအများဆုံးပေါ်လာမဲ့တပတ်တာတို့လည်းတွေ့ရတယ်။မိတ်ဆွေပေါင်းတင်တဲ့ပတ်သက်ရင်ညဉ့်ညံတာမျိုးလေးခံရတဲ့တည်တည်ထားပါနော်။အကျိုးပြီးတော့အရောင်တွေနဲ့ဆိုရင်အစိမ့်ရောင်လေးကိုစောင့်ပေးပါ။ချင်းမြူသားချင်းနဲ့ပတ်သက်ပြီးတော့တကြီးရွေးဦးတွေကိုနောက်ဆက်နေတင်းရတော့ပူပန်ရတာအဓိကတော့ကျမကြီးပေါ့နော်ကျမကြီးနဲ့ပတ်သက်ပြီးပူပန်ရတာမျိုးရှိပါလေရန်အနီရဲ့အတိုက်ခိုက်လုံးဝမတွေ့ရပါဘူးရှင်အဲ့တော့ရန်အနီရဲ့မရှိတဲ့အပြင်မိမိကိုချစ်သူခင်သူပေါ်လာမဲ့တပတ်တာလို့တွေ့ရပါလေအချီးနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိနဲ့ကြားထဲမှာစိတ်ဝမ်းကွဲစေတာမျိုးလေးကြုံရတတ်ပါလေအိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ဘက်အပေါ်မှာစိတ်ကြိတ်မကြခြင်းအလိုမကျခြင်းပေါ့နော်ဒါလေးတွေ့ရပါလေကျမကြီးနဲ့ပတ်သက်ရင်တော့ view site ပါအဓိကတော့ဇကြောတွေတက်တာနောက်ကြောတွေတက်တာအမြဲတမ်းဇကြောတက်နောက်ကြောတက်တာများတဲ့အခါမှာမိမိဒီခေါင်းမကြည့်တာမျိုးခေါင်းနောက်တာမျိုးဒါမျိုးလေးခံစားရတတ်ပါတယ်အေးချမ်းမှုငြိမ်းချမ်းမှုရရှိလာမယ်ကိုလုတ်တဲ့အလုပ်ကလေးတွေမှာဆိုရင်တနေရာမှာအတီးတကြားမဟုတ်ပဲနဲ့အမြဲတမ်းပြောင်းလဲပြီးတော့လုတ်ကြိုင်တဲ့အရာဒါမှမဟုတ်ရင်ပုံစံပြောင်းတာပေါ့တချို့ကကျတော့ဆိုင်ပြောင်းတာတချို့ကကျတော့ပုံစံပြောင်းတာဒီလိုမျိုးလေးပြောင်းလဲပြီးလုတ်ကြိုင်တဲ့အလုပ်တွေမှသမျှပို့ပြီးတော့အဆင်ပြေတယ်လို့တွေ့ရတယ်နော်ကံနဲ့ပတ်သက်ပြီးတော့ကံအားလွန်ကောင်းပါတယ်ထီထိုးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့သုံးတလုံးထီထိုးကံဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရွှင်လန်းလာမယ်တပတ်တာလို့တွေ့ရပါတယ်အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာမိမိနေအိမ်တို့ဒါမှမဟုတ်လေမိမိအဆောင်တို့နေစုံရဲ့ဘက်ရောက်လာပြီဆိုတာနေမိမိဒီသူတစ်ပါးကြောင့်ဈာညက်သွားတာမျိုးသူများခက်ခဲကူညီပေးရင်းနဲ့ဈာထဲမှာဈာညက်သွားတာမျိုးဒါမျိုးလေးကြောင့်ဟာတက်ပါတယ်ဒီတော့ဈာညက်တယ်ဆိုတဲ့နေရာမှာမကောင်းတဲ့အရာတွေဈာညက်သွားမှဆိုလို့ဒါကိုသတိထားပါအင်္ဂါသားသမီးချင်းမိတ်ဆွေတို့ကံထောက်ပံ့ဖြစ်စေသောယရိယာကောင်းလေးချင်မှာပေးချင်ပါတယ်အင်္ဂါသားသမီးချင်းမိတ်ဆွေများပြုလုပ်ဆောင်ရမယ့်ယရိယာကငါးကိုငါးကောင်ထပ်ပေးခြင်းဖြင့်မိမိရဲ့ခက်ခဲတဲ့တပတ်တာပြည့်နေသွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်ဗုဒ္ဓဦးသားသမီးချင်းမိတ်ဆွေတို့ကုလဝိုင်းတရနေ့မှာခုနှစ်ရက်နေ့ဒီအလုတ်ကင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်ဗုဒ္ဓဦးသားသမီးချင်းမိတ်ဆွေများအလုတ်ကင်နဲ့ပတ်သက်တာအယောင်ဝင်တဲ့ပတ်သက်တာပို့ရေးပို့ရေးရောင်းရတဲ့ကောင်းပင်အလုတ်ကင်မှာအဆင်ပြေပင်ကြီးကဲသူတွေရဲ့ကူညီမှုကြီးကဲသူတွေရဲ့ထောက်ပံ့မှုနေရာပေးမှုမျက်နှာသာပေးမှုဒါမျိုးလေးတွေရရှိစေမဲ့တပတ်တာလို့တွေ့ရပါတယ်ရှင်တမူးကြီးတို့ပစ္စည်းတွေထွက်တက်ပါတယ်လိမ့်လေခံရတာမျိုးဖြစ်တဲ့တည်းဒါတို့သတိထားပါနော်မိတ်ဆွေပေါင်းတဲ့ပတ်သက်ရင်မိမိပေါ်မှာအထင်မြင်မှားတာမျိုးလေးခံရတတ်ပါတယ်။အဲ့တော့အကျိုးပေးသောအရာလေးဟာအပြာနုရောင်ကိုစောင့်သွားခြင်းဖြင့်မိမိလုတ်ကင်တဲ့အရာလေးတွေမှာပျော်ရွှင်စွာခွင့်ပြုပြီးတော့အဆင်ပြေပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့အေးချမ်းပေအိမ်နဲ့ပတ်သက်ပြီးအဆင်ပြေမယ်အိမ်ကိစ္စတွေရည်ရွယ်ဆောင်ရွက်တဲ့အခါမှာပြည်လေသွားမယ်လို့တွေ့ရပါတယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ကူညီထောက်ပံ့ကောင်းတွေရရှိစေမယ်။ရဝေးမှာရှိနေတဲ့မိမိရဲ့ဆွေမျိုးသားချင်းတွေဟာမိမိကိုကူညီကောင်းတွေထောက်ပံ့ကောင်းတွေပေးတာမျိုးလေးကြောင့်ရတတ်ပါတယ်။ရန်အတိုက်ခိုက်တော့ရှိပါသေးမိမိပေါ်မှာမနာလိုတာမိမိကိုဘာပဲဖြစ်ဖြစ်ချောက်ချကျင်တာချောက်တွန်းကျင်တာဒီလိုမျိုးလေးတော့ရှိပါသေးတယ်သတိထားပါနော်ကျွန်တ
ကျမိုင်းနဲ့ပတ်သက်ပြီးတော့ကိဥ္စိုက်ပါကျမိုင်းနဲ့ပတ်သက်ပြီးတော့ဖြစ်လိုက်ပြီဆိုရင်လည်းအမြင်နဲ့အောက်ပိုင်းနေကြိုက်တာခဲတာနားလည်းကျန်တာထုံတာဒါမျိုးလေးခံစားရတတ်ပါတယ်ကဲနဲ့ပတ်သက်ပြီးတော့ကံအနေနဲ့သူ့ပင်မဲထီတူးခြင်းနဲ့ကံစမ်းခြင်းနဲ့ဆိုရင်တော့၆တလုံးထီတူးခံစားလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းမဲ့သူ့ပင်မဲဝင်လာတော့ငွေကြီးလက်လာပါဟ
ုပ်ပြီးကြည့်လိုက်တဲ့အခါမှာသူတော်ဘာကိစ္စတွေကြောင့်အရန်ဒီကောင်းရှုံရမယ်ဆစ်ရှုံရမယ်တာဝန်တွေအရန်ပြီးတယ်ဒီလိုခက်ခဲလေးကြုံရတတ်ပါတယ်ဒီတော့ဘုဒ္ဓဥသာသမီးချင်းမိတ်ဆွေများအတွက်ကံထောက်ပံ့ဖြစ်စေတဲ့ယေရယာကောင်းလေးဆံမပေးချင်ပါတယ်ဘုဒ္ဓဥသာသမီးချင်းမိတ်ဆွေများမိမိရဲ့ဒီအင်းကဘုရားမှာလွမ်းတို့နှစ်ခွက်လူတိုင်းချင်းဖြင့်မိမိရဲ့ခက်ခဲတဲ့တပတ်တာပြည့်လည်သွားမေးတို့ရပါတယ်ရှင်မင်္ဂလာပါရှင်တရနေ့မှာခုနှစ်ရည်ဒီကုလပိုင်းတွင်ဇာသာဝိသသမီးချင်းမိတ်ဆွေရဲ့အလုပ်ကိုင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါလိမ့်ရှင်။ဇာသာဝိသသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့အလုပ်မှာမှားယွင်းသွားတာမျိုးလေးတွေပြည်ထနာတစုံတရာဖြစ်တာမျိုးလေးကြုံရတတ်ပါတယ်။ဒါကြောင့်သတိထားပါနော်။တံမိုးကြီးတို့ပစ္စည်းတွေထွက်တတ်ပါတယ်။မိမိအနေနဲ့ကိုယ်စုဆောင်ထားတဲ့အရာလေးတွေထုတ်သုံးရပြီဆိုတဲ့တပတ်တာကိုတွေ့ရပါတယ်။မိတ်ဆွေပေါင်းတင်တဲ့ပတ်သက်ပြီးတော့အင်မတန်ဆိတ်ရှင်ဝမေးကောင်းရှင်ဝမေးမိတ်ဆွေကြောင့်ပိုသည်အမြဲတမ်းစိတ်ပင်ပန်းနေရတာမျိုးကြုံရတတ်ပါတယ်။ဒါ့ပေမဲ့မိမိလောက်ကန်ကိစ္စငွေကြေးကိစ္စစကားပြောဆိုတဲ့အခါမှာပြောရေးဆိုခွင့်ရှိဖို့အတွက်အကျိုးပေးသောအရာလေးဟာအသားအရောင်လေးကိုဆောင်သွားခြင်းဖြင့်မိမိရဲ့ခက်ခဲတဲ့အရာလေးတွေဆင်ပြေသွားမယ်နော်။အင်ကိစ္စနဲ့ပတ်သက်ရင်တော့ရည်ရွယ်တဲ့ဟာလေးဆင်ပြေမယ်။အဲ့တော့အင်ကိုဝေရလာရောင်းတာလားငှားတာလားပေါ့နော်ဒါမျိုးလေးကိစ္စလေးတွေအဆင်ပြေမယ်လို့တွေးရတယ်။အင်ရအကြီးကြီးတွေကလည်းမိမိကိုကူညီကောင်းလေးတွေပေးလာဖို့ရှိပါတယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့စိတ်မကောင်းစရာသတင်းလေးကြားတတ်ပါတယ်။ရန်အန်ဒီရရှိပါတယ်သတိထားပါ။မိမိအနေနဲ့သွားတဲ့လာတဲ့နေရာလေးတွေမှာအထူးသတိပြုပါ။သွားရင်လာရင်လည်းအမှားယွင်းတွေဖြစ်သွားတာမျိုးလေးကြုံရတတ်ပါတယ်။အခြေအနေနဲ့ပတ်သက်ပြီးတော့ငြိမ်နေမဲ့ကာလလို့တွေ့ရတယ်။အိမ်ဆောင်ကြီးနဲ့ပတ်သက်ရင်တော့အေးအေးဆေးဆေးပဲဖြစ်နေပါလိမ့်မယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးကြိုးလုံးဝမရှိပါဘူး။ရခင်ကလေးကကျန်းမာရေးနဲ့ပတ်သက်ပြီးတော့ဝေဒနာခံစားနေရတဲ့ဇာတာပိသသမီးချစ်မိတ်ဆွေဆိုရင်ဒီတစ်ပတ်တာမှာဆရာကောင်းတမကောင်းတွေ့မယ်။အနာနဲ့ဆင်းနဲ့တွေ့မယ်ဒီလိုလေးတွေ့ရပါတယ်။အေးချမ်းမှုငြိမ်ချမ်းမှုမရှိသေးဘူး။ဘာပဲလုပ်လို့ငြိမ်ရတဲ့နောက်ဆက်တင်ရတဲ့ပူပန်ရတဲ့ပေါ့နော်အမျိုးမျိုးစိတ်နှောက်ရက်လေးကြုံရတဲ့ဒီလိုခက်ခဲလေးရှိပါတယ်။ကံနဲ့ပတ်သက်ရင်တော့အကောင်ပါလေထီထူးခြင်းနဲ့ကန်ဆန်းခြင်းနဲ့ဆိုရင်တော့ခုနှစ်တလုံးကိုထီထူးကန်ဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့မမျော်လင့်ပင်တဲ့ကိုမထင်ထားလောက်အောင်ကိုလက်လာပါပွင့်လန်းမှုလည်းရှိပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်မဲ့ကိစ္စကတော့ကြီးခဲ့တဲ့သူတွေကြောင့်မလို့စိတ်နှောက်ရက်အမျိုးမျိုးကြုံတွေ့ရပြီးတော့ပူပန်ရတတ်ပါတယ်။ဒီတော့ဇာတာပိသသမီးချင်းမိတ်ဆွေတွေတရနေ့မှခုနှစ်ရည်နေ့အထိအကျိုးပေးမယ်ကံထောက်ပံ့ဖြစ်စီမဲ့ယဒီယာကောင်းလေးဆရာမပေးချင်ပါတယ်။ဇာတာပိသသမီးချစ်မိတ်ဆွေများမိမိနေအိမ်ကဘုရားပါပေးပြုတ်နံပြကဲ့လို့ပူဇော်ခြင်းဖြင့်ခက်ခဲနေတဲ့တပတ်တာပြည်နေသွားမယ်လို့တွေ့ရပါတယ်ရှင်။မင်္ဂလာပါရှင်။တောက်ဇာတာသမီးချစ်မိတ်ဆွေတို့တရနေ့6လပိုင်းမှာ9ရက်နေ့အထိကိုတပတ်တာအလုပ်ကိန်းကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။တောက်ဇာတာသမီးချစ်မိတ်ဆွေများအလုတ်ကိုင်းနဲ့ပတ်သက်ပြီးရောင်းဝယ်နဲ့ပတ်သက်ပြီးတော့သူတော်ကောင်းတွေနဲ့တွေ့ပြီးတော့မိမိရဲ့အလုတ်ကိုင်းလေးပါလေပဲယာရုတက်ချင်းနေရာကောင်းရခြင်းအလုတ်မှာပြောင်းလဲပေါ်ခြင်းဒါတွေကအကောင်းဆုံးပြောင်းလဲခြင်းလို့တွေ့ရတယ်ပေါ့နော်တန်မိုးကြီးတို့ပြည်စီများထွက်တက်ပါလေမိမိနေနဲ့အထားမှားတာနေရာမှားတာပျောက်သွားတာဒါလေးရှိပါတယ်သတိထားပါမိစေပေါင်းတဲ့ပတ်သက်ရင်တော့စိတ်တိုင်းမကြတာဒီလိုလေးကြုံတွေ့ရမယ်နောက်အကျိုးပေးတဲ့အကြောင်းစဉ်ဆိုရင်တောက်ကြသားသမီးချစ်မိတ်ဆွေများလက်ပြာရောင်းနေပြီပြန်လို့လေခေါ်တာပေါ့နော်အဲ့ဒီဟာလေးတွေကိုစောင့်သွားခြင်းဖြင့်ခက်ခဲတဲ့အရာလေးတွေလည်းပြည်နေသွားမယ်။အိမ်ကိစ္စနဲ့ပတ်သက်ပြီးတော့ရည်ရွယ်ထားတဲ့ကိစ္စလေးတွေအဆင်ပြေမယ်။အိမ်နဲ့ပတ်သက်တာနေရာတိုင်းကိစ္စနဲ့ပတ်သက်တာဒါကိုအကြောင်းပြုပြီးတော့မှစိတ်ထဲမှာကြည်နုမယ်ပျော်ရွှင်ရမယ်ဒီလိုလေးတွေ့ရတာပေါ့နော်။ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့ရဲဝေးမှာရှိနေတဲ့ဆွေမျိုးတွေအတွက်ပူပန်နေရတာမျိုးလေးကြုံရတတ်ပါတယ်။ရန်အန်ဒီရဲ့အတိုက်ခိုက်လုံးဝမတွေ့ရဘူး။အဲ့တော့မိမိနေတဲ့ရန်အန်ဒီရဲ့မရှိတဲ့အပြင်ချစ်သူခင်သူတွေပေါ်များလာမဲ့တပတ်တာလို့မြင်ပါတယ်။အခြေအနေနဲ့ပတ်သက်ရင်မိမိချစ်သူအပေါ်မှာမိမိကအလိုမကျခြင်းစိတ်တိုင်းမကျခြင်းဒီလိုလေးတော့ဖြစ်တတ်တယ်။ဒါပေမဲ့အခြေအနေမှာကွဲလောက်တဲ့အတီးပြက်လောက်တဲ့အတီးဒီလိုလေးမတွေ့ရဘူး။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့ဘာမှမဟုတ်တဲ့ကိစ္စလေးနဲ့တဘူဘူးတဆူဆူလေးဖြစ်တတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ဂိမ်းဆိုင်ပါကျမကြီးချူချာတက်ပါတယ်တစ်ခုပြီးတစ်ခုကိုချူချာနေတာအကြောင်းအရာမမေရဲ့အပြစရာမရှိဘဲနဲ့ယောဂကြီးကြီးမမမရှိဘဲနဲ့ဘူးတစ်ခုပြီးတစ်ခုချူချာနေတာမျိုးလေးဖြစ်တတ်ပါတယ်
အေးချမ်းမှုငြိမ်းချမ်းမှုမတွေ့ရသေးဘူးဘယ်ရမစိုးခေါင်းတွေကြီးတယ်ခေါင်းရှုံရတယ်တာဝန်တွေအရင်ပြီးတယ်ဒီလိုခက်ခဲလေးတော့ရှိတယ်ပေါ့နော်ကံနဲ့ပတ်သက်ရင်တော့ကံအားကောင်းပါတယ်ထီထိုးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့ရှစ်တလုံးထီထိုးကံဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပုံမှန်ပေါ့ပုံမှန်ဝင်ငွေကောင်းလေးတစ်ခုအမြဲတမ်းရရှိစေမဲ့တပတ်တာလို့တွေ့ရပါတယ်အမှုနဲ့ပတ်သက်ပြီးတော့ပူပန်ဆရာလေးချုပ်ကိုပြီးကြည့်လိုက်တဲ့အခါမှာစိုးရတဲ့ပူပန်မှုမျိုးလုံးဝမတွေ့ရဘူးမိမိအနေနဲ့ဘေးကိစ္စလေးပဲဖြစ်ဖြစ်အမြဲတမ်းကူညီမှုထောက်ပံ့မှုပံ့ပိုးမှုပေါ့နော်ဒါကပတ်ဝန်းကျင်တော်၎င်းဆရာသမားတော်၎င်းမိတ်ဆွေတော်၎င်းတငယ်ချင်းပေါင်းသင်းတော်၎င်းဒီလိုမျိုးပံ့ပိုးမှုကောင်းလေးတွေကိုရရှိစေမဲ့တပတ်တာလို့တွေ့ရပါတယ်ဒီတော့တောင်းကြသားသမီးချင်းမိတ်ဆွေအတွက်ကံထောက်ပံ့ဖြစ်စေတဲ့ရည်ရွယ်ကောင်းလေးဆရာမပေးချင်ပါတယ်တောင်းကြသားသမီးချင်းမိတ်ဆွေများပြုလို့ဆောင်ရမယ့်ရည်ရွယ်ကမိမိနေအိမ်ကဖရဲမှာတောက်တော်ရေခုနှစ်ခွဲလူတန်းချင်းဖြစ်ခက်ခဲနေတဲ့တပတ်တာအီချင်းပြည်လေသွားပြီးလူတွေ့ရပါတယ်ရှင်။မင်္ဂလာပါရှင်။စနေသားသမီးချင်းမိတ်ဆွေတွေကိုလာပဲတရေဒီမှာခုနှစ်ရက်နေတည်းအလုပ်ကံကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်။စနေသားသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့ပုံမှန်လေးသွားနေရမယ်ပုံမှန်လေးလုပ်နေရမယ်တို့ပေမဲ့အိမ်အတွက်အရင်အလုပ်ရှုပ်တဲ့အရာလေးတော့တွေ့ရပါတယ်။ဥစ္စာပစ္စည်းတန်ဖိုးကြီးပစ္စည်းတွေဝင်လာမယ်လူတွေ့ရပါတယ်နော်။မိတ်ဆွေပေါင်းသင်းကောင်းတွေတွေ့ပါလိမ့်မယ်မိတ်ဆွေဒီစီကနေကြံ့ညာကောင်းလေးတွေရရှိစီမဲ့တပတ်တာလို့တွေ့ရပါတယ်ဆွေမျိုးသားချင်းအကြီးအကဲတွေစီကနေပြီးတော့တရင်ကောင်းလေးကြားရတတ်ပါတယ်အထူးသဖြင့်အနည်းငယ်အဝေးဆိုအဝေးအားပို့ပြီးတော့မှတရင်ကောင်းကြားရမယ်စနေသားသမီးချင်းမိတ်ဆွေတွေဒီတပတ်တာမှာအကျိုးပေးသောအကြောင်းလေးဟာမိကိုးရောင်ခဲရောင်လို့လည်းခေါ်ပါတယ်ဒီအကြောင်းလေးတွေချိုးပေးတယ်နော်ရန်အတိုက်ခိုက်လုံးဝလုံးဝမရှိပါဘူးရှင်မိမိနေနေရန်အန်ဒီရဲ့ကင်းရှင်းတဲ့အပြင်မိမိသွားရမိမိလာရမိမိပြောရဆိုရလေးတွေမှာလူချစ်လူခင်ပေါ်များစီမယ်လို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးစူးစူးမတွေ့ရဘူးရခင်ကနေကကျမကြီးဝေဒနာကိုကြီးကြီးခံစားနေရတဲ့စနေသားသမီးချင်းမိတ်ဆွေဆိုရင်ဒီတစ်ပတ်တာကာလတစ်ခုမှာအနာနဲ့ဆီးတွေ့ရှိမယ်ယောဂဗျာကင်းဝေးမယ်နောက်စေကူတာမှုအောင်မြင်မယ်ဒီလိုလေးတွေ့ရပါတယ်အေးချမ်းမှုငြိမ်းချမ်းမှုတော့မရှိသေးဘူးအရာရာကိုမိမိကဥဆောင်ဥရွက်နေဘာမစုံလုတ်ကင်နေရတာဖြစ်တဲ့အတွက်ကြောင့်မို့လို့ပဲအေးချမ်းသေးလို့တွေ့ရတယ်နော်ကံနဲ့ပတ်သက်ရင်တော့ကံအားလောကောင်းပါတယ်ထီထိုးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့သုံးရတလုံးထီထိုးကံဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရွှင်လန်းလာမယ်သို့ပေမဲ့လက်ထက်မှာအသုံးမခံဘူးဒီလိုလေးတော့ဖြစ်တတ်တယ်အောင်းနဲ့ပတ်သက်ပြီးတော့ပူပန်ဆရာလေးချုပ်ကိုပြီးကြည့်လိုက်တဲ့အခါမှာမိမိကအရာရာကိုလုတ်ကင်ပေးရတဲ့အခါမှာပင်မန်းလာမယ်စိတ်ထဲမှာမွန်းချက်လာမယ်တင်းချက်လာမယ်တချို့ကိစ္စတွေဆိုလို့ချင်းပြောလို့မရဘူးဒါပေမဲ့မိမိလုပ်ရတဲ့အရာလေးတွေမှာပုံပုံပြီးတော့မှမနိုင်ဝင်ထမ်းနေရတဲ့အရာလေးရှိပါတယ်ဒီတော့စနေသားသမီးချင်းမိတ်ဆွေအတွက်ကိုကံအထောက်ဖက်အဖြစ်ဆုံးအေးချမ်းဆုံးအငြိမ်းချမ်းဆုံးကြည်နုစရာကောင်းသောရည်ရည်လေးတစ်ခုဆံမပေးချင်ပါတယ်စနေသားသမီးချင်းမိတ်ဆွေများစာအုပ်လှူဒန်းခြင်းဖြင့်မိမိရဲ့ခက်ခဲတဲ့တပတ်တာပြည့်လည်ပေါင်းပေးလို့တွေ့ရပါတယ်ရှင်